ျွန်တော်ဒီနေ့ဆွေးနွေးချင်တာကဒီကျွန်တော်တို့ဒီတိုးတက်တဲ့အင်အားစုတော်များများကဗမာလူမျိုးကြီးဝါဒလို့ခေါ်တဲ့ဒီအမျိုးသားရေးအစိုးရတွေပေါ့ဒီစစ်တပ်အားပေးတဲ့အဖွဲ့တွေရှိကောင်းရှိမယ်ဒီအပြင်မှာဒီဗုဒ္ဓဘာသာအစိုးရတွေပါမယ်ဒီလိုလူမျိုးတွေများသောအားဖြင့်ကိုစားပြုတဲ့အင်အားစုပေါ့ကျွန်တော်တော့ကျွန်တော်တူဦးတဲ့အမြင်ကတော့ကျွန်တော်တို့ဗုဒ္ဓထေရဝါဒဗုဒ္ဓဘာသာတမားလူမျိုးကြီးဝါဒပေါ့နော်လူမျိုးကြီးပါတာကြီးဝါဒအဲ့လိုပို့သုံးလုံးကျင်တယ်ပေါ့သူတို့ကပမာဖြစ်ရုံနဲ့လည်းမရသေးဘူးဒါဗုဒ္ဓဘာသာဖြစ်အောင်မဗုဒ္ဓဘာသာဖြစ်ရုံနဲ့လည်းမရသေးဘူးထေရဝါဒဖြစ်အောင်မဆိုတာမျိုးသူတို့ရဲ့ condition တွေကတိုင်းလူမျိုးဒီကျွန်တော်တို့ programming အခေါ်ပြောရင်လား nested loop ပေါ့နော် nested conditions တွေနဲ့သွားတာဗမာလူမျိုးဖြစ်ရုံနဲ့လည်းသူတို့အတွက်အဲ့လောက်ထိလူရမဝင်သေးဘူးဗုဒ္ဓဘာသာလည်းဖြစ်အောင်မဗုဒ္ဓဘာသာဖြစ်တိုင်းလည်းသူတို့ကအဲ့လောက်ကြီးသိမှန်မနေသေးဘူးပေါ့ထေရဝါဒဖြစ်အောင်မဆိုတာမျိုးဒါဥပမာဗမာတိတာလဲဆိုတော့ဥပမာနှစ်ခုလုံးကိုကျွန်တော်တို့ပြီးလို့ရတယ်ဥပမာစစ်တပ်ထဲမှာဆိုလို့ရှိရင်သူကတိုင်းရင်းသားလည်းမဟုတ်ရာထူးအကြီးတွေရဖို့သူကတိုင်းရင်းသားလည်းမဟုတ်ရအောင်ဆိုတိုင်းရင်းသားမဟုတ်ဘဲနဲ့ဗမာဖြစ်နေခြင်းရင်တော့မှဘာသာကဒါဗုဒ္ဓဘာသာဖြစ်မှရမယ်ဆိုတော့မျိုးရာထူးအကြီးတွေရဖို့ဆိုရင်ဒါကသူတို့မှ nonce တစ်ခုအနေနဲ့ဟိုပြတန်းထားတဲ့ဥပဒေမဟုတ်ပေမဲ့အတိုင်းတာတစ်ခုထိတာသွားတဲ့သူတို့ရဲ့ conditions တွေလို့ပြောလို့ရမယ်ဖြစ်ရင်အလားတူဒါပုံမှန်လူဖွဲ့စည်းမှာဆိုလဲအဲ့လိုပဲကျွန်တော်တို့ထားပါတော့လူတယောက်နဲ့တခြားလူတယောက်နဲ့ကြိုက်ကြတယ်ချစ်ကြတယ်အရင်ဆုံးတော့ဘယ်လူမျိုးလဲဘယ်ဘာသာဝင်လဲဆိုတာကိုမေးကြတာပေါ့အဲ့ဒါကတိတ်တောင်အေးမကြည့်ပါဘူးဘာလို့ဆိုဘယ်လူမျိုးဖြစ်ဖြစ်ကြိုက်နေကြတာပဲလေဟိုကချင်နဲ့ရှမ်းနဲ့လည်းညာအရှင်ရှိမယ်ဗမာနဲ့ရခိုင်နဲ့လည်းညာအရှင်ရှိမယ်သူဘယ်လူမျိုးဖြစ်ဖြစ်အဆင်ပြေတယ်အဲ့မှာမှာနောက်ထပ်သူတို့ရဲ့ condition နောက်တစ်ခုကဘာသာမတူရင်ဆိုရဲပြဿနာဥပမာခရစ်ယာန်နဲ့ဗုဒ္ဓဘာသာဆိုရင်ပြဿနာရှိလာပြီခရစ်ယာန်နဲ့အစ္စလာမ်ဆိုရင်ပြဿနာရှိလာပြီစသဖြင့်ပေါ့အဲ့တော့ဟိုဗမာလူမျိုးကြီးဝါဒဆိုတာတစ်ခုလည်းကဒါမပြီးပြည့်စုံတဲ့အပေါ်ယံ analysis လို့ကျွန်တော်တို့ယူဆတယ်တကယ်တော့သူကဒီထေရဝါဒဗုဒ္ဓဘာသာဗမာလူမျိုးကြီးဝါဒပေါ့နော်ပါဆိုဒီဗမာလူမျိုးကြီးဝါဒရဲ့အရင်မြစ်တွေကိုပြန်လိုက်ရှာရင်လည်းဒါဒီဗုဒ္ဓဘာသာဆိုတော့မှဒီထေရဝါဒဗုဒ္ဓဘာသာပေါ့နော်ဒီပုဂံခေအရေးကြီးကိစ္စတွေပါတယ်ထိသွားတယ်အဲ့ထက်တောင်ဆုံးရင်ဆုံးမယ်သူတို့ရဲ့ဒီ ideology roots ကအဲ့လိုဆိုတော့ဒီကိစ္စကိုဆွေးနွေးခြင်းတယ်ပေါ့ဒီအင်အားစုကဒါအခုလက်ရှိမှာဆိုရင်ဒီအင်အားစုရဲ့တရားလုံးပြည့်တော့မဟုတ်တော့ဘူးပေါ့နော်ဒါပေမဲ့90ရာခိုင်နှုန်းလောက်ကဒါစစ်တပ်ကိုအပင်းပြင်းမယ်မဟုတ်ရင်လည်းစစ်တပ်ကို prefer ဖြစ်တယ်ဒါမှမဟုတ်ရင်လည်းသူတို့ကိုသူတို့ကြားနေတယ်ပေါ့ဒီလိုလူတွေများတယ်အေးဟာဒီ element ကဟိုပညာတက်တဲ့အင်အားစုတွေမှာလည်းရှိတယ်လို့ပညာမတက်တဲ့အင်အားစုမှာဆိုပိုများတယ်များသောအားဖြင့်သူတို့နေရှင်ဘဝမှာစီဝါရှာဖို့အတွက်ပဲလုံပန်းနေရတဲ့အင်အားစုကြီးအတွက်ဆိုပို့ပြီးတော့ဒီ influence ကပို့ရှိတယ်။ဒါကကျွန်တော်ဗမာတိတာလဲဆို2012မတိတာထွေးကိစ္စအလွန်မှာဒီ969 movement ပေါ့နော်။ဒီ sticker လေးလိုက်ကတဲ့ဟာဒီပြီးရင်ဒီဗမာဆိုင်ချင်းချင်းဒီဘာသာကြားဆိုင်ဒီမှာစီမဝယ်ဘူးဗမာချင်းချင်းပဲဝင်မယ်ဗုဒ္ဓဘာသာချင်းချင်းပဲဝင်မယ်ဆိုတော့ movement တွေကတော်တော်လေးကို mainstream ဖြစ်တယ်ပေါ့နော်ဒီအဲ့တုန်းကတိုးတက်တယ်လို့ခံယူထားတဲ့အင်အားစုဒီ NLD ပေါ့အဲ့တုန်းကလည်းဒီမြန်မာမှာဆိုတတိယအင်အားစုဆိုတာမရှိသေးပါဘူးဒီချမ်ဖို့နေသိမ့်မကွာတဲ့တတိယအင်အားစုလို့ရှိကောင်းရှိလိမ့်မယ်ပေါ့ဒါပေမဲ့ဒီ NLD ကိုအစားထိုးနိုင်တော့တတိယအင်အားစုဆိုတာမရှိသေးဘူးဘာလို့ဆိုဒီចောင်းသားတွေတော်များလဲ NLD ကိုပဲအားကိုးစဲပေါ့နော်ဒီ88ရိုးဆက်ဒီကျောင်းသားတက်မတော်မျိုးဆက်ဒီဗာရီယာလေးဒီ NLD ကိုပဲအားပေးတယ်ပြီးလို့ရှိရင်ဒါလူပေါင်းတက်တို့ပါလို့ဆိုလဲအဲ့လိုပဲ
ဆိုတော့ဘာကဘာတော့ပါအောင်ဆိုလုံးဝပြောက်နေပါပဲအဲ့တော့အဲ့တုန်းကလာပေါ့နော်သူတို့အများဆုံးထုတ်နိုင်တာဆိုလို့စာရွက်စာတမ်းလေးလောက်ပဲရှိမှာပေါ့ဒီမှာ channel လေးထုတ်တယ်သူတို့ရဲ့စာစဉ်လေးထုတ်မှာပေါ့ဗျာရေဘော်ချင်မအောင်လို့ဘာလို့စာအောင်သူတို့စာစဉ်လေးထုတ်မှာဒီလောက်ပါပဲပြန်စာအောင်လေးထုတ်မှာပေါ့ရေဘော်ပို့ပို့တန်ချောင်းလို့ဘာလို့အဲ့လောက်ပဲသူတို့မြေပြင်မှာအဲ့လောက်ကြီး influence မရှိတော့ဒီတိုးတက်တယ်ဆိုရင်အားစုတွေကလည်းဒီလိုပဲမဲပေးခဲ့ကြတာပဲအဲ့တော့ဒီကိုပဲပထမဆုံးအချိန်မှာတော့မဲအဲ့လိုမျိုး energy ကိုမဲပေးတယ်ဆိုရင်လူတွေထဲမှာတော့မှအဲ့669 movement ကိုလက်ခံကြတဲ့လူတွေရှိတယ်ဘာအတိတာလဲဆိုတော့သူတို့အိမ်ဒီမှာ sticker တွေရှိနေတော့မယ်တချို့ကားတွေမှာ sticker တွေရှိနေတော့မယ်စကားပြောကြည့်ရင်သူတို့က energy ကိုအားပေးနေတာပဲဒါပေမဲ့အဲ့လိုမျိုးပေါ့ဒါပေမဲ့နောက်ပိုင်းကျတော့ဒီ energy အားစုနဲ့ဒီမျိုးသားကြီးဒီဘာသာကြီးအဆုံးရောက်အင်အားစုတွေနဲ့ကွဲလာတယ်ပြဲလာတယ်ပေါ့ဒီ NLD ကိုရင်းအားပေးခဲ့တဲ့ဒီတကူတို့ဦးရသူတို့ကအစစစ်တပ်ဘက်ကိုပြောင်းလာတယ်ဒီမှာသူတို့ရဲ့အချောက်တရားဘာလဲပေါ့နော်ဒီမြန်မာလူဖွဲ့စည်းမှာဒါကလျောက်ယောဂါတတော်လေးပြင်းထန်တယ်လို့ပြောလို့ရတယ်ဒီနေရာမှာဟိုတကူကိုတော့ clarify လုပ်ချင်တာကတချို့တွေကပြောကြတာပေါ့ဒါပိုအစ္စလာမ်ဘာသာဝင်ဆိုလို့ရှိရင်မပုံနေလို့ရခတ်တယ်ဗာရင်ညာတယ်ပေါ့ဆိုဒါပိုအစ္စလာမ်ဘာသာဝင်နေမဲ့ကြုံရတဲ့ပြဿနာတော့မဟုတ်ဒါတရုတ်တွေလည်းကြုံရတယ်ပြင်ဒီဟိုကချင်မှာရှိတဲ့ရှမ်းတို့ရှမ်းမှာရှိတဲ့ကချင်တို့ဒီလိုမျိုးလူတွေလည်းကြုံရတာပဲဆိုသူတို့ပဲကြုံရတာတော့မဟုတ်ဒါကတော့ဟိုပမာတွေအနေနဲ့တည်ထားဖို့လိုတဲ့အချက်ပေါ့ဒီအပြင်မှာအဲ့ဟာကိုပို့ပြီးတော့စိုးရွားစေတကယ်တဲ့ဒီ movement တွေဖြစ်ဖြစ်လေးပေါ့ဒီမတိလာတွေကိစ္စလိုမျိုးတွေအဲ့လိုဟာတွေရတယ်ရှိအဲ့လိုရှိတဲ့အခါကျတော့သူကဒီနိုင်ငံကြီးအနေထားသူကဘိုင်ပိုလာဖြစ်သွားတယ်ပေါ့နော်တစ်ဖက်တစ်ချက်စီမှရှိသွားတယ်ဘယ်လိုမျိုးလဲဆိုတော့ဒီကလာမူဒီကိုဇောက်ချလုပ်ပြီးတော့ဒီ popular sensation ပေါ့နော်လုတ်တဲ့အဖွဲကဒီအဆုံရောက်ဘာသာရေးအင်အားစုအဖွဲဖြစ်လာပြီးတော့အဲ့ဟာကို like ကပြီးတော့ဒီလူတွေရဲ့စန့်ကျင်ဘက်မှာယက်တည်တယ်ပေါ့ဒါပါတော့ဘာသာပေါင်းစုရှိကြည်ပွဲတွေတွားမယ်ဒီဟိုဘယ်လိုပြောမလဲငင်းချင်းရဲ့အတွက်ဆိုပြီးတော့ဒီတခြားဘာသာအယူအဆတွေကိုလေးစားတဲ့ပုံစံမျိုးနဲ့ပြောဆိုတဲ့ဘုံကြီးတွေညာတခုပြန်စုမိလာတယ်အများအခေါ်တော့ဒါ NGO ဘုံကြီးတွေပေါ့ဗျာတိုးတက်တဲ့ဘုံကြီးတွေလို့လည်းပြောကြရပဲထင်တယ်ရွှေဝါရောင်အင်အားစုတွေပေါ့ဒါကျွန်တော်တို့ဟိုအရင်အားစုမှတ်မိကြမှာထင်ပါတယ်ရွှေဝါရောင် line တို့ဝိပဇအတန်တို့အဲ့လိုမျိုးစာစဉ်လေးတွေနဲ့လို့စုပြီးသူတို့ progressive ဖြစ်တဲ့ဘုံကြီးတွေရေးကြပါတယ်ဟိုဟာဆိုရင်ဒါမြောက်ဝီမင်းကြီးဆရာတော်တို့ပြင်ရှိပါသေးတယ်အများကြီးပါပဲဓမ္မကင်္ကာတို့ပြီးလို့ရှိရင်ဒီဓမ္မကင်္ကာရဲ့ဆရာဒီရှင်ဥက္ကဋ္ဌရဲ့တပည့်ဓမ္မဘေဘီတို့ပြင်အလင်းငါကျယ်တို့စသဖြင့်ပေါ့လေပြင်ဦးထာဝရဒီရွှေဝါရောင်ဘက်ကဖွဲ့ပြီးအများကြီးပါပဲရှိကြပါတယ်အဲ့ခေတုန်းကဆိုရင်ဒါတချို့ဘုံကြီးပေါက်စားလေးတွေလည်းစာရေးပါရေးကြတယ်ကျွန်တော်မမိတဲ့လောက်ဆိုဒီဖျားရှင်ထက်ပါလေတတကြီးသူများလားဘယ်လိုမျိုးလဲအဲ့လိုမျိုးစာအုပ်တွေပိုင်းတော့ထွက်ခဲ့သေးတယ်လीဆိုဒီ ideology ကိုပြန်ကန်တာပေါ့နော်ဒီအစွန်ရောက်တွေကိုပြန်ကန်တဲ့ movement ကတည်းဗုဒ္ဓဇင်ထဲမှာကိုပြန်ရှိလာတယ်အဲ့မတိုင်ခင်တော့တော့ဒီတန်ဃာတို့ကအကြောင်းသားတို့နဲ့အလုသမားတို့နဲ့လေသမားတို့နဲ့အတူတူယက်တီခဲ့တာများပါတယ်ကျွန်တော်2009လို့ပါတို့မဒီနာဝိုင်းမှာကွဲလာတယ်ပေါ့အဲ့ကွဲလာတဲ့ဟာရဲ့နောက်ဆက်တွဲအနေနဲ့ဘာဖြစ်လာလဲဆိုတော့ဒီတိုးတက်တဲ့အင်အားစုတွေမှာဒီဗုဒ္ဓဘာသာနဲ့ပတ်သက်လို့သူတို့ strong man argument တွေသူတို့ယာထဲမှာရှိလာတယ်ဆိုလိုတာက strong man argument ဆိုတာဘာလဲဆိုတော့ဒီတစ်ဖက်ကတင်ပြတဲ့ logic ကိုအချက်လက်ချက်ချပြန်လဲခွန်တုံပြန်တာမျိုးမဟုတ်ပဲနဲ့ဒီ conclusion အမှားဆွဲပြီးတော့အဲ conclusion အမှားကိုပဲတည်ရည်တည်ခြင်ထားတဲ့ပုံစံမျိုးပေါ့
ဒါကျွန်တော်ဆိုလို့လေကျွန်တော်ကပါလဲဆိုတော့ဒီ progressive element တွေထဲမှာဒီဗုဒ္ဓဘာသာကိုကောင်းကောင်းနားမလည်ပဲနဲ့ဒီအစွန်ရောက်တွေကိုကြည်ပြီးတော့ဒါဗုဒ္ဓထေရဝါဒဗုဒ္ဓဘာသာလို့သတ်မှတ်လိုက်တဲ့အင်အားစုကတသက်ကိုရှိတယ်။ဒါကကျွန်တော်တို့ဒီဘာသာမဲ့အင်အားစုတွေထဲမှာလည်းရှိတာပဲ။ဟိုအပေါ်ယံတွေကိုလိုက် blame မယ်။အပေါ်ယံတွေလိုက်တိုက်ခိုင်းမယ်။ဒီလောက်ပဲပေါ့နော်။တတ်မလာဘူးပေါ့။ဆိုလိုတာကဗျာဒါပါတော့ဘုံကြီးတွေချမ်းသာတာကိုဖြစ်ပြောမယ်ဒီလောက်ပဲ။တကယ်ဒီ Buddhism ရဲ့ essence ကိုသူတို့လည်းမလိုက်လာဘူးပေါ့အဲ့တော့ဒီဘာသာရေးဝေဖန်တဲ့အခါကျွန်တော်တို့က၃မျိုး၃စားခွဲလို့ရမယ်လို့ကျွန်တော်ထင်တယ်ရေပူရအဖြစ်ပေါ့လေအနည်းဆုံးတော့အေး scholastic ပြောချင်တာတော့မဟုတ်ဒါမှလည်းရေပူရအဖြစ်ပေါ့နံပါတ်၁ကတော့ဒီအပေါ်ယံဘာသာရေးယူဆတွေကိုလက်မခံတဲ့လူတွေပေါ့ဒါပါတော့ရှင်ဥပကုတ္တလက်မခံတာမျိုးတွေ39မိနစ်တို့နတ်တို့ငကားတို့မယုံတာမျိုးတွေဒီလောက်နဲ့ဘုံလုံးဝဘာသာမဲ့ဖြစ်သွားတယ်ပေါ့ဒါဘာသာဒီဘုံသဘာသာနဲ့ပတ်သက်လို့ဘာဆိုဘာမှမသိတဲ့အင်အားစုတွေရှိတယ်ဗျာထားပါတော့ဟိုစိတ်အချင်းဘဏ္ဍပါတို့စိတ်အကျဲဘဏ္ဍပါတို့စေတသိက်ဘဏ္ဍပါတို့တော့မသိတဲ့လူတွေပေါ့ဆိုဒီလိုလူတွေကတတ်တတ်လို့ဘာသာမဲ့အနေနဲ့ခံယူသွားတာတို့ဒါမှမဟုတ်ရင်လည်းလို့ဘာသာရေးကိုသိပြီးတော့ကြည့်မပြူတဲ့အနေထားနဲ့ရှိလာတာဒီအင်အားစုကတသက်ရှိတယ်ဒါဘာသာမဲ့အတိုင်းဝန်ထဲမှာဆိုကျွန်တော်အမြင်တော့ဒါဟိုလုံးဝအပေါ်ယံဘာသာမဲ့ပေါ့နော်ဘာမှ knowledge မရှိတဲ့အလောက်ကြီးလေ့လာအောင်အာမကောင်းတဲ့အင်အားစုလို့ပြောလို့ရမှာထင်တယ်နံပါတ်1ကကျတော့ဟိုအတိုင်းတာတစ်ခုဒီနားလေတယ်သဘောပေါက်တယ်ဆိုတော့ဒါရေပူရအားဖြစ်တော့တည်တယ်ပေါ့တည်ရမလားဝင်းကြီးအကြောင်းလေးနဲ့ပပတည်မယ်တာမန်ထက်တော့ပူတည်တယ်ဆိုတော့သဘောလို့ပြောလို့ရမယ်ထင်တယ်ဥမာဟိုဘယ်ဖုန်ကြီးရတော့ကောင်းတယ်ပေါ့ထားပါတော့ရေပူရအဖြစ်ပြောလို့ရှင်တော့မှဒါဒဲအိုးလေးတို့ဒဲအိုးကြီးဆရာဒဲအိုးဆရာတော့တို့လောက်နည်းနည်းဟိုနားထောင်ပူတယ်ပေါ့တည်ရမလားဓမ္မဘေရီလောက်နည်းနည်းနားထောင်ပူမယ်ပေါ့ပင်ဒီမြောင်ဘီမင်းကြီးဆရာတော့တို့ဘာလို့လောက်နည်းနည်းဘာနားထောင်ပူမယ်ပေါ့ဆိုတော့ဒါနည်းနည်းတော့ဟို superficial တော့ဖြစ်သေးတယ်ဒါပေမဲ့မစိုးဘူးလို့ပြောမှာပေါ့နော်ပထမဆုံးမျိုးစားတဲ့ဆိုင်တော့တာတယ်ပေါ့လေအနည်းဆုံးတော့ဒီရှင်ဘဂုတ္တရတို့39မိနစ်ကဗုဒ္ဓဘာသာနဲ့မဆိုင်ဘူးဆိုတာတော့တို့တို့သိသေးတယ်ဆိုရင်အနေထားမျိုးရှိတာပေါ့ဆိုဒီအင်အားစုကတစ်ဖွဲ့ရှိမယ်ပေါ့ဒါကကျွန်တော်မော်ဟိုနည်းနည်း moderate sound ပဲထင်ပါတယ်ဂျာအလဲအလက်လောက်ရောက်မှာပေါ့အရင်ကြီးလေ့လာဘူးတာလည်းမဟုတ်ဘူးမလေ့လာဘူးတာလည်းမဟုတ်ဒီ straw man ဆိုရဲတဲမှာလည်းတို့လည်းအတိုင်းအတာတစ်ခုထိတော့ပါအောင်မယ်ထင်ပါတယ်နောက်ဆုံးတစ်ခုကမှကျွန်တော်တကယ်လေ့လာဘူးတဲ့လူတွေပေါ့နော်တကယ်ဒီဘာသာရေးကိုဘုရားဘာသာနဲ့ပတ်သက်လို့ scholastic sense ဒါမျိုးလင်းလဲတကယ်ဒီ pragmatic sense လေ့လာပူရပေါ့ scholastic ဆိုတာကကျွန်တော်ဒီ compare and contrast ပေါ့နော်ဒီဘာသာရေးကိုဝေဖန်တယ်လေ့လာတယ်ရှင်တွဲလေ့လာတယ်အဲ့လိုမျိုးလုပ်တဲ့လူတွေရှင်ရှိမယ်ဒါမျိုးလို့ရှင်အဲ့လိုမျိုးဟိုတိကျချာတစ်ထည့်ဘူးဝင်လိုက်စားပြီးတော့မှစွန့်ပစ်ခဲ့လူတွေရှိကောင်းရှိမယ်ဥပမာရိတ်တာတွေဝင်ပူးမယ်တရားတွေထိုင်ပူးမယ်ဟိုအဲ့လိုပြောရမှာလဲအပေါ်ယံတည်ရမလားရေပူရလောက်မဟုတ်ဘယ်နဲ့တကယ်ဒီတုတ်တန်နဲ့ပြီးတမာနဲ့ပိုင်းပိုင်းနဲ့နိုင်သွားတာမျိုးပေါ့လေရှူသွင်းတာလောက်ဟိုအသက်ရှူလေးချိန်ကတော့လောက်တာမျိုးလို့အလင်းလေးမြင်တာလောက်ကိုဘဝထိုင်တဲ့လူမဟုတ်ဘယ်နဲ့တကယ်သဘောတရားရေးရကျွန်းချင်းကြီးတည်တဲ့အဖွဲ့ကြီးဆိုလိုတာပေါ့ဒါတော့တကယ်လေ့လာမှုတဲ့လူပေါ့ဗျာ Strongman argument နဲ့မဆိုင်တော့တဲ့အဖွဲ့ကြီးပေါ့တကယ် rational sense ရထားဘူးတာချက်ချက်လေလာဘူးတဲ့လူတွေပေါ့စတီးသုံးမျိုးခွဲလို့ရမယ်လို့ကျွန်တော်တို့ယူဆတယ်အဲ့ထက်လည်းပိုကောင်းပိုနေမှာပေါ့အဲ့တော့ဒီမြန်မာနိုင်ငံမှာဗုဒ္ဓဘာသာနဲ့ပတ်သက်လို့ပြောရရင်တော်တော်လေးကိုရှုပ်ထွေးတဲ့အနေအထားမှာရှိတယ်လို့ပြောလို့ရတယ်ကျွန်တော်ဒီဘာသာမဲ့တူဦးအနေနဲ့ကျွန်တော်မြင်ရတာကဒီနောက်ဆုံးမျိုးဆောက်ကျွန်တော်ဒီ podcast မှာဒီ episode မှာကျွန်တော်မပြောချင်ဘူးပေါ့နော်မဆွေးနွေးဖြစ်ချင်သေးဘူးဆိုတော့တော်ရှိကြမယ်ဟောဆိုဒီမြန်မာတွင်မှာပဲရှိခဲ့တဲ့ revivalist movement တွေကအများကြီးရှိခဲ့တာ哦ဒီလူသေးလူဖြစ်တို့ပါတို့လိုမျိုးဒီခစ်ရှေ့ပြေးတယ်အဲ့ဒါအောင်မှဟိုရေပေါ်စီးစတဲ့ခစ်ရှေ့ပြေးတာမဟုတ်ဘူးဗျာဒီလားဆိုလိုချင်တာဒီမြောက်ဝတီမင်းကြီးဆရာတို့တို့ပါလိုမျိုးဒီ NGO level လောက်သွားတာမဟုတ်ပဲねတကယ်ဒီ ideologically မြည်လံဖြစ်တဲ့အဖွဲ့တွေရှိဘူးတယ်ဆရာပါတဲ့ဂူတို့ပြီးရင်စာပေပိမှန်ဦးဝေးမအောင်တို့ဒီတောင်တွင်းလူတွေလူဖြစ်ဆရာတော်ရှင်ဦးကထာတို့စသဖြင့်ဒီလိုမျိုးကိုတော်တွေဒီလိုမျိုးပုံကိုယ်တွေရှိခဲ့ဘူးလေဒါတွေကဒီခုန NGO ဘုံကြီးအင်အားစုတွေနဲ့မတူဘူးပေါ့နော်ကွဲတယ်
ဒါဟိုဓမ္မပေဒီဆိုရင်တော့မှဒါရှင်ဥက္ကဋ္ဌတပည့်ဆိုပေမဲ့ဒီဓမ္မပေဒီဘုံညာငန်းပြောရင်ဒါဟိုလူဘာလို့ပြောလို့ရတယ်မှာအဲ့လောက်ကြီးသူ ideology ရ roots ကိုတော့မကင်သူကဟိုမရှုပ်မလုပ်မပြုတ်ပေါ့နော်သူကကင်ရင်လည်းသူ့ဟိုကဝန်ကြီးစရတင်ပြီးကြိတ်တော့မှာဟိုအဲ့သူကလည်းလူလေပေါ့နော်လူဘာရောလူဘာဝိုင်းလို့ပြောလို့ရတယ်ကောင်းကောင်းလေးပฏิမတာလေးပဲနေပြီးသူအဲ့ကြောင့်သူ base တွေသူ့ရဲ့ဟိုတကယ်တကယ်မှ base တွေအဲ့လောက်ထိဟိုဘာသာရေးနဲ့ပတ်သက်ပြီး knowledge ဖြစ်တဲ့ဘက်ကိုမသွားပဲနေနည်းနည်းလေးဟိုစမ်းသစ်တယ်ဆိုရဲဘက်လောက်လေးပဲသွားတယ်အဲ့ကြောင့်သူ့ရဲ့ဟိုတကယ်တကယ်မှတွေကိုပုံစံကြည့်လိုက်လို့ရှိရင်လည်းဒီ strongman argument နဲ့မှာပိတ်မိနေတဲ့လူတွေလည်းရှိကောင်းရှိနိုင်တယ်ရှိတတ်တယ်ပေါ့ဒီ mainstream ရိတ်တာလေးလောက်ဝင်တာမျိုးလေးတွေပေါ့အဲ့တကယ်တော့ဒါဒီ revivalist movement နဲ့မဆိုင်ဘူးဘာလို့ဆိုလို့ရှိရင်အဲ့ဟာယူကျွန်တော်ပြောလို့ရှိရင်အရှေ့ပဲတည်ရမလားဒီအမှုကိစ္စတွေတို့ဖြစ်ခဲ့တာတွေဝင်းရင်းစရာကိစ္စတွေပြီးရင်တို့အချင်းချင်းမျိုးတပိတ်မှောက်တာတွေရှိခဲ့အများကြီးပဲဗျာတို့အရေးတော်ပုံတွေဒီမှကြောက်ကွင်းလို့တည်ရမလားရှင်းနေကြအောင်လို့စသဖြင့်အများကြီးပဲရှိခဲ့ကူတယ်ပေါ့နော်ဒါတွေမပြောတော့ဘူးပြောတော့ဗျာကျွန်တော်ခုနကဒီ argument strongman argument ကိုတုံးတဲ့ဒီအပေါ်ကအမျိုးအစားနှစ်မျိုးကြောင်းကျွန်တော်ဆွေးနွေးခြင်းတာပထမတစ်ခုကဒီဘာသာမဲ့ရောဘာသာမဲ့ပဲဒီမှာဒါမှမဟုတ်လေလူတိုးတက်တဲ့အင်အားစုပဲဒါပေမဲ့တလုံးတကန်းမှမတည်ပဲနဲ့အဲ့လိုမျိုးလုပ်တဲ့ဖွဲ့ရှိသူတို့ရဲ့ပြဿနာကဘာလဲဆိုတော့သူတို့ personally သူတို့ဘာသူတို့အဲ့လိုဖြစ်တာတော့ကျွန်တော်တို့ပြဿနာမဟုတ်ကျွန်တော်ပြဿနာလည်းမဟုတ်ဟိုနည်းနည်းရိုင်းရိုင်းပြောကျွန်တော်စောက်ချောင်းမဟုတ်ဘူးပေါ့နော်ဒါပေမဲ့ပြဿနာကဘာဖြစ်လာလဲဆိုတော့ဒီစကားပုံတစ်ခုရှိတယ်ဗျကျွန်တော်ဖတ်ဖူးတယ် James Baldwin ဆိုတာဒီနောက်တိုင်းမှာတော့ဒီ African Rider ပေါ့နော် African Mask တူပေါ့သူရဲ့ဒီဝတ္ထုတွေကတော့တော်တော်နာမည်ကြီးတယ်ဒီနောက်တိုင်းမှာတကယ်ဒီဒါလည်းခုနကကျွန်တော်ပြောသလိုပဲအပေါ်ရန်လေးလာဘူးတဲ့လူနဲ့အတွင်းစရာလေးလာဘူးတဲ့လူနဲ့ကွဲပြန်ရောသိရမလားနောက်တိုင်း African ဒီ Black Movement လို့ပြောရင်တော်တော်များဒီ Muhammad Ali တို့ Martin Luther King တို့ Malcolm X တို့လောက်တည်တာအဲ့ဒါရေပေါ်စီအတိပြားတည်ရမလားဟိုအပေါ်ရန်ဟိုကလေးတီခွေးတီအတိပေါ့နော်ဒါပေမဲ့တကယ်ဟိုအဲ့နောက်ွယ်မှာအရိယန်ကိုတကယ် influential ဒီ ideologically တကယ်သွားနိုင်ခဲ့တဲ့လူတွေရှိတယ်ဟိုမှာ CLR James တို့ James Baldwin တို့ညာကြီးပေါ့နော်ဒါမျိုးလူတွေရှိခဲ့တယ် so သူအဲ့ James Baldwin ကတော့ဘာပြောဘူးလဲဆိုတော့ဒီ ignorance ဒီအဝိဇ္ဇာပေါ့နော်ပြောမှဆိုတော့မသိမှုပေါ့မသိတဲ့လူတွေကပါဝါနဲ့တပောင်းတဲ့အခါပါဝါဆိုတာလူများလို့ဖြစ်လာတဲ့ပါဝါလည်းဖြစ်နိုင်တယ်ဒါမှမဟုတ်ဒီ establishment လို့ခေါ်တဲ့အုပ်ချုပ်သူလူတန်းစားနဲ့ပေါင်းပြီးတဲ့ပါဝါလည်းဖြစ်နိုင်တယ်ဒါဘာမှမဆိုဖြစ်နိုင်တယ်ပေါ့နော်ပါဝါဆိုရင်နေထားမှာတော့အဲ့ဒီလူမျိုးမတိမှုနဲ့ပါဝါနဲ့ပေါင်းလိုက်တဲ့အခါဖြစ်လာတဲ့အန္တရာယ်တော်တော်ကြီးတယ်ပေါ့အဲ့လိုမျိုးပဲတခုနအင်ဟာစုရဲ့ဒီသူတို့ရဲ့အပေါ်ရင်အတိကြောင်ဖြစ်လာတဲ့အန္တရာယ်ကတော်တော်ကြီးတယ်လို့ပြောလို့ရတယ်။သူတို့အမြင်မှာကတော့ဘာသာရေးကိုလည်းအလိုက်မလေ့လာဘူး။သူတို့အပေါ်ရန်အတိလောက်ကြည့်ပြီးတော့ဘာသာရေးကိုဝေဖန်နေတိုက်ခိုက်တယ်။အဲ့ဒီအခါတကယ်ဘာသာရေးကိုချုံချင်းချင်းတီးခဲ့တဲ့လူတွေနဲ့စုံနေ။အဲ့လိုစုံတဲ့အခါမှာမလိုလားတဲ့ပြဿနာတွေရှိလာတယ်။ထားပါတော့ဟိုရှင်ဘဂုတ္တနဲ့ဗုဒ္ဓဘာသာနဲ့မဆိုင်ဘူးဆိုတာတော့တော့မသိပဲလူတယောက်ကတခြားဘာသာတစ်ခုခုကဆွဲတဲ့အခါအလွယ်တကူပါနိုင်တာပဲဒါပေမဲ့အဲ့လိုလူတွေရဲ့ပြဿနာကဘာဖြစ်သွားလဲဆိုတော့အဲ့တခြားဘာသာတွေကမှအဲ့တခြားဘာသာရဲ့အကြောင်းကိုအသေးစိတ်လေ့လာထားတဲ့လူတွေပြောတဲ့စကားကိုမယုံတော့ပဲနဲ့အဲ့ဒီဘာသာဗုဒ္ဓဘာသာနဲ့ကောင်းပါလေဆိုတာမျိုးဖြစ်လာတယ်ဒါ rational ဖြစ်တဲ့ conclusion ကိုရောက်သွားတာမဟုတ်ကျွန်တော်တို့ဒီမြန်မာဆိုတာအရင်ကဒီ British colonialism တော့ဟာ British India အောက်မှာဟိုကအုပ်ချုပ်ခံခဲ့ရတဲ့ဟိုတိုင်းရင်းသားဒေသတစ်ခုလိုမျိုးလေးပဲရှိခဲ့တာဒီအိန္ဒိယမှာဆိုရင်ဒါဘာသာရေးနဲ့ပတ်သက်လို့ liberation movement ကြီးအများကြီးရှိခဲ့ဘူးလေကျွန်တော်တို့တော်တော်များကြားဘူးရမှာထင်ပါတယ်ဒီဒေါက်တာအမ်ဘေကာတို့ပြီးလို့ရှိရင်ဒါ Priya Ramaswamy တို့ဆိုတော်တော်နာမည်ကြီးတယ်ပေါ့နော်အနည်းဆုံးဒီလောက်မသိရင်တော့မှကျွန်တော်တို့ဒီမြတ်တန်းတင်တို့တိမ့်ဖေတို့လောက်ဖတ်ဖူးလို့ရှိရင်ဒါဟိုအိန္ဒိယကွန်မြူနတီပါတီရောပါလို့တော့ကြားဘူးကြမှာပေါ့ဒီမြန်မာမှာဆိုလဲဒါနာမည်ကြီးတဲ့ဟိုပုံကိုရှိပါတယ်အိန္ဒိယနဲ့ဆန်းတဲ့နေအများကြီးရှိပါတယ်ဟို
ဟိုလုံးဝအပေါ်ရန်လောက်ပြောလို့ရှိရင်ဒါဟိုရဲဗာလေရဲဘော်ကိုထွေးလို့ဘာလို့လောက်ရှိမှာပေါ့ကုရဆတ်တို့ပေါ့အဲ့တော့နည်းနည်းလေးထပ်ပြီးတော့ ideologically တော်လန်ခဲ့လူတွေအကြောင်းပြောလို့ရှိရင်ဒါ Indian descent နဲ့ဆိုအများကြီးရှိပါတယ်ဒါဒေါက်တာ Neck တို့ပြီးရင်ဒါဟိုဗမာပြည် Community Party ပေါ့ဒါတွေကတော့ဒေါက်တာ Neck တို့ရဲ့ဆရာရာဂျာတို့ရဲဘော်ကိုရှယ်တို့စားတယ်ဖြစ်စားတယ်ဖြစ်ပေါ့နော်နေတာချီတို့အမားနက်တို့စားတယ်ဖြစ်ပေါ့အများကြီးပါပဲရှိခဲ့ဘူးတဲ့လူတွေအများကြီးပါပဲသူတို့ရေးချာထဲမှာလည်းဒီတွားခဲ့တဲ့လမ်းစဉ်တွေကသူတို့က mainstream မှာကျွန်တော်တို့သိတဲ့ဥလာဆက်လူရဲဘော်ကိုထွေးလည်းမတူတာတွေအများကြီးရှိရတယ်ဆိုအဲ့လိုပဲဒီဒေါက်တာအန်ဖေခါတို့ပါဆိုလဲတာဟုတ်Hindu society မှာလောကအန်တရှိုဘယ်လို့ခေါ်တဲ့စနိတ်နေရာနေဝင်ဖွားလာတဲ့ဒေါ်လာကြီးသမားတွေဒီလူတွေတွေ့ကြတာကသူတို့က Hinduism ကိုအစားထိုးမဲ့ဘာသာတစ်ခုကိုသူတို့ရှာခဲ့တယ်ရှာတဲ့အခါသူတို့ဒီ Christian နေ Islam နေကလည်းသူတို့ဆွေတာပဲသူတို့ကတိုင်းတာတဲ့ပေးတယ်ပေါ့နော်ဒီနေရာမှာကျွန်တော်ရဲ့ဘာသာမဲ့မှုကိုပါရှင်းပြနိုင်မယ်ထင်တယ်ကျွန်တော်တို့ဘာသာမဲ့အခါတချို့ကထင်ကြတယ်ဆမ်ဟာရီဆောင်ဒီဖတ်တာလားရစ်ချတ်ဒေါကင်းဆောင်ဒီဖတ်တာလားတည်မလားအစားဖြစ်ပေါ့လေဒီလောကအမြင်နဲ့ပါသာမိတ်ကုံလာလားပေါ့နော်ဒီဆိုလိုတာတော့သိတယ်နဲ့ရှင်ပြီးတော့ပါသာမိတ်လာပေါ့ဆိုတော့အတိုင်းအတာတစ်ခုတည်းတော့ဒါမှန်ကောင်းမှန်လိမ့်မယ်ဒါပေမဲ့ကျွန်တော်တို့ဦးရဲ့အမြင်ကတော့ကျွန်တော်ကဒီ social justice ရှုထောင့်ကနေပြီးတော့ပါသာမိတ်လာတာမြားတယ်အခုအထူးသဖြင့်ဒီဒေါက်တာအန်ဘေကာရိုပုံစံမျိုးပေါ့နော်ကျွန်တော်တို့က social justice ကိုပထမဦးစားပေးတယ်တော့ဘာသာတစ်ခုကတိုက်ပံပြီးကြားသည်ဖြစ်စေမကြားသည်ဖြစ်စေဒီဘာသာကဘယ်လောက်ထိ social justice ဒီလူတူဦးချင်းစီရဲ့လွတ်လပ်ခွင့်လူတူဦးချင်းစီရဲ့ဂုဏ်သိက္ခာလူတူဦးချင်းစီရဲ့လူဖြစ်တည်မှုကိုတန်ဖိုးထားလဲဆိုရဲမူပေါ်မူတည်ပြီးတော့ဘာသာတရားတစ်ခုကိုကျွန်တော်ချိန်ကတ်တယ်အဲ့တော့ဒီ Korean တို့ဘာလို့က Korean ဆိုရင်ဒါဆလာခရေက original sin ဆိုတာမျိုးနဲ့လူရဲ့ဖြစ်တည်မှုကို degrade လုပ်ထားတယ်အဲ့လောက်ရုံမကောင်းတဲ့ဟာကျွန်တော်တို့ရှိမှမထင်ဘူး။ဒါနံပါတ်1ကဆိုရှယ်ဂျက်စတစ်ရှူတောင်းအနေနဲ့တွေးတာပေါ့။နံပါတ်2အနေနဲ့ဒါပေါ့မြန်မာနိုင်ငံကိုရောက်လာတာဒီမြန်မာနိုင်ငံလို့တော့မပြောပါဘူး။ဒီ Indian region ပေါ့နော်။ကျွန်တော် Indian နဲ့ဆက်ဆိုင်တဲ့ဒေသတွေပေါ့။ India နိုင်ငံရှိမှ Bangladesh, Pakistan, Sri Lanka, Burma, ဒီမြန်မာပြည်ပေါ့။ဒီလိုဒေသတွေကိုဒီ Christianity ရောက်လာတာကလား Colonialism နဲ့အတူတူရောက်လာတာပေါ့။ဆိုဒီဟာကြီးကလည်းကျွန်တော်မြင်ဆိုလို့ရှိရင်ဒီ colonial lesson ဆိုရဲနောက်ွယ်မှာ genocide တွေ massacre တွေ massacres တွေဆိုတာကဟိုလူမျိုးလုံးသဖြတ်တာတွေလူစုပြောင်းလိုက်သဖြတ်တာတွေအတင်းသွတ်သွင်းတဲ့ဘာသာရေးသွတ်သွင်းမှုတွေအတင်းအာဓမ္မဟိုမနှိမ်ကျင်တာမျိုးတွေရှိတာပဲဒါဒီကြောင့်ဒီ Christianity ကမြန်မာနိုင်ငံကိုရောက်လာတာဒီ Indian region ကိုရောက်လာတာအရှေ့တောင်အာရှကိုရောက်လာတာဆိုဒီလိုမျိုးဘာသာတစ်ခုကမြေတားကိုအခြေခံပါတယ်လို့ကျွန်တော်ကလာပြောရင်သူ့ဘာသာရေး context အရာ maybe ဖြစ်ကောင်းဖြစ်နိုင်ဖြစ်ကောင်းဖြစ်နိုင်တာလည်းဟုတ်ချင်မှာဟုတ်မှာဒါပေမဲ့သူ့ရဲ့ history အရာတော့ colonialism ပါတဲ့အတွက်ကြောင့်မြေတားဆိုတဲ့စကားနဲ့ဘာသာသလန်းတန်တလန်းပဲပြီးလို့ရှိရင်ခုနကကျွန်တော်ပြောသလို original sin ဆိုကိစ္စမျိုးတွေပြီးလို့ရှိရင်ဒီအမျိုးသမီးတွေကိုဖိနှိပ်တဲ့ကိစ္စမျိုးတွေဒါမျိုးကြီးနဲ့ရှင်ကြည့်လို့ရှိရင်လည်းဒီ Christianity ကမေတ္တာဆိုတဲ့ဇာကားနဲ့ငြိမ်းချမ်းတယ်ဆိုတဲ့ဇာကားနဲ့အတိတ်တော့ဆက်ဆက်မယ်လို့ကျွန်တော်တော့မထင်ဘူး compatible ဖြစ်မယ်လို့ကျွန်တော်မမြင်ဘူးဟလာတို့ပဲဒီ Islam ဆိုလည်းအဲ့လိုပဲဒီ Arab ဒေသကနေဒီဘက်တွေကိုရောက်လာတယ်ပေါ့တူရကီတို့ဘာလို့အာဖဂန်တို့ကိုကျော်ပြီးတော့ဒီအိန္ဒိယတို့ဘာလို့အိန္ဒိယဒေသတို့ဘာလို့ရောက်လာဆိုတာသူလည်းပဲကိုလိုနီယယ်လစ်ဇမ်နဲ့ပဲရောက်လာတာပဲဒါအစ္စလာမ်ဆိုပူတောင်ဆိုးသေးရဆလာကလေးကတော့ဟိုမက္ကာနဲ့မဒီနာမှာတွေကစစ်ဖြစ်ပြီးတော့သာသနာပြုလာတာဒါမျိုးပြီးသာသနာပြုလာတဲ့ဘာသာတစ်ခုပေါ့အဲ့လိုဘာသာငြိမ်းချမ်းခြင်းဆိုတဲ့သဘောကိုပြောပြီးဆိုရင်ဒါကြီးကတော်တော်ကြီးကိုဟာသဆန်ပြီးတော့အကြောင်းသူတော်ဆန်တယ်လို့ကျွန်တော်တော့မြင်တယ်ပေါ့ဒါလားဒီပဲဒီဘာသာကြီးကျမ်းစာထဲမှာဆိုလည်းအဲ့လိုပဲဒီမြုံချီတဲ့လူတွေကိုတိုက်ခိုက်ရမယ်ဆိုတာမျိုးတွေမျိုးသမီးတွေကိုဖိနှိပ်တာတွေအများကြီးပဲပေါ့နော်ဒီလိုစကလုံးတွေမြေဒီ LGBT နဲ့ပတ်သက်ပြီးတော့လည်းမျိုးအပြစ်ဒဏ်စီရင်မှုပြောတာတွေဒါတွေက
ဟိုမေတ္တာဆိုရဲစကလုံးနေငြိမ်းချမ်းခြင်းဆိုရဲစကလုံးနေတော့ဘာမှတတ်ဆိုင်မယ်လို့တော့ကျွန်တော်တို့မထင်ဘူး compact ပဲဖြစ်မယ်လို့မမြင်တဖက်ကိုပြန်ကြည့်ရတဲ့အခါ Buddhism Buddhism မှာလည်း colonial လို့ဆင်ရှိတာပဲကျွန်တော်တို့အခုမြန်မာဆိုပူတော်ဆိုးတည်တယ်ဒီပကံတို့ခေတ္တမှာအကြီးကြီးတွေကိုတတ်တာမျိုးတွေဒါတွေရတာပြောမယ်ဆိုလို့ရှိရင်ဟို massacres ဆက်ဆက်ပြီးလို့ရှိရင်ဒါဟိုပိဋကတ်ယူဖို့အတွက်တခြားတိုင်းသားဒေသတွေနဲ့လူမျိုးစုဒေသတွေနဲ့တိုင်းသားဆိုတာဒီစစ်တပ်ချင်းဆံပါလေလူမျိုးစုဒေသတွေနဲ့စစ်ခင်းရတာတွေပိဋကတ်သွားလူတာတွေဒါတွေကလည်း colonial လို့ဆိုရင်ဟိုအတိုင်းတာတခုဒီဟိုဝင်တာပဲအဲ့တူလဲ historical ရအဲ့လိုကြီးငိမ့်ချတဲ့မှာမပေါ့ဘယ်ဘာသာကြီး context ရပြန်ချင်းရတော့အနည်းဆုံးဘုရားဘာသာမှာကဒီခုနဘာသာရင်းနဲ့ဆိုင်ပြောတဲ့ဘက်ကိုတွားတယ်။ဒါပေမဲ့အပြစ်ကင်းတာတော့မဟုတ်ဘူး။သူ့မှာလည်းပဲဒီအမျိုးသမီးတွေကိုဖိနှိပ်တဲ့ဟာမျိုးကြီးဆိုတာဒါ Grudan ရှစ်ပါးတို့ဘာလို့လိမ့်လာခြင်းဒါအမျိုးသမီးတွေကိုအမျိုးသားတွေတက်ဆင်းနှိပ်ထားတာမျိုးပေါ့။ဟိုပို့ပြီးတော့တီးတီးကြပြောရင်ဘေကုနီမတွေကိုဘေကုတွေနဲ့တက်ဆင်းနှိပ်ထားတာမျိုးတွေဒါမျိုးတွေတွေ့ရတယ်ပေါ့။ဘယ်သူဆိုလဲဒီလူဖြစ်တည်မှုကိုဒုက္ခဆိုတာမျိုးနဲ့သတ်မှတ်တာမျိုးတွေရှိပြန်ရောပေါ့နော်။ဒါမဲ့အနည်းဆုံးတော့ဟိုဟိန္ဒူနဲ့ရှင်လိုက်လို့ရှင်ပြီးသူမှဒီဘာသာမတူလို့ sorry ဒီအစ္စလာမ်နဲ့ရှင်လို့ရှင်ဘာသာမတူလို့တိုက်ခိုက်ရမယ်ဆိုတာမျိုးဘုရားဘာသာမှာမရှိဘူးပြီးလို့ရှင်ဒီဟိန္ဒူလိုမျိုးမျိုးဆက်ပုံမူတည်ပြီးတော့ဆက်ဆံရမယ်ဆိုတာမျိုးဘုရားဘာသာမှာမရှိဘူးသူကဟိုးရင်းနေရရှိခဲ့တာဗိမဲ့အတိုင်းတာတစ်ခုဒီတော့ progressive values နဲ့ compatible ဖြစ်တယ်လို့ကျွန်တော်တို့ယူဆတယ်ဒါမဲ့ it's not perfect that's why ကျွန်တော် ATH ဖြစ်နေတာပေါ့ဆိုအဲ့ဒီဟာတွေကိုမသိတဲ့အခါဗမာအနေနဲ့မွေးလာတယ်ဘုဒ္ဓဘာသာတကူအနေနဲ့ကြီးပြင်းလာတယ်ရှင်ဥပကုဒ္ဒဘုဒ္ဓဘာသာနဲ့မဆိုင်ဘူးဆိုတာတော့မသိဘူးအဲ့လိုလူတွေက Christian တွေ Islam တွေနဲ့ပတ်သက်တဲ့ဟာတွေကို NGO တွေအကူအညီနဲ့ရခဲ့လိလာခဲ့ပြီးတဲ့အခါအဲ့ဘာသာတွေကိုသွားအထင်ကြီးနေတာကတော်တော်လေးကို dangerous ဖြစ်တယ်ပေါ့နော်အဲ့ ignorance နဲ့ power နဲ့တပေါင်းတဲ့အခါဖြစ်လာတဲ့ consequence ပေါ့။ဒါ change ပုံမှာပြောရတယ်လို့ပဲ။မတိတဲ့အကောင်ပြောမယ်ဆိုတော့စောင့်နေလဘိန်းလုံးနဲ့ power ပေါ့နော်။ဒီ NGO စီဒီလိုမျိုး progressive sense သူတို့ကသူတို့ခံယူထားတဲ့ movement ကြီးပေါ့။အဓိကတော့ဒီ imperialist countries တွေက NGO စီပေါ့နော်။ဒီသူတို့ခေါ် maybe ဒီအဆုံးရောက်ပြီးပြောတဲ့ကျွန်တော်တို့ဘာသာမဲတွေကိုဆက်ဆားနေရဘာသာမဲဆို OIC ရနေပြီးတော့ထောက်ပံ့ကြည်ရတယ်ဆိုတာမျိုးပြောနေရဲ့အဲ့ဒါ UNC ဆိုတာလည်းဒါ imperialist camp ဟို country စီပဲလို့ပြောလို့ရတယ် imperialist camp တခုပဲလာလူဝဲဒီတိုးတက်ပါလို့ခေါ်နေတဲ့အဖွဲ့တွေကို funding ပေးနေတဲ့ဒီ NGO ဟို funding ပေးနေတဲ့နိုင်ငံတွေကလည်းအနောက်တိုင်းဒါ imperialist country စီပဲဒါ NATO အင်အားစုတွေပဲဆိုဒီဟာကပြဿနာတခုရှိတာတယ်ပေါ့အဲ့လိုလူတွေအားဒါဟိုရေဘူးအားဖြင့်ဥမာပေးလို့ရတာဒီအများကြီးပါပဲဒါဘာသာမဲ့လှူရှားမှုတွေထဲမှာနာမည်ကြီးတဲ့သူတို့ကသူတို့ဘာသာမဲ့ပါလို့ပြောနေတဲ့လူတွေအများကြီးရှိတယ်ပေါ့ဆိုတော့ဒီလိုလူတွေမှာအဲ့လိုလူတွေကျွန်တော်အများကြီးကြားဘူးပါတယ်ဟိုနာမည်နဲ့တပြောရင်ဒါဟို Angry Folks ကစင်လင်းလို့ပေါ့လို့ဖွဲ့ရှိမှာပေါ့ Korean လို့လို့ Muslim လို့လို့မျိုးဒါပေမဲ့ဘာသာမဲ့ဆိုလည်းသူပွင့်ပါလိုက်တာပဲဒါပေမဲ့တကယ်တမ်းကျွန်တော်ခုနပြောသလိုပဲတကယ်တမ်းသာလေ့လာမှုအားကောင်းရင်တကယ်တမ်းသာဉာဏ်ရည်ပြီးလို့ရှိရင်အဲ့လိုမျိုးဖြစ်လျက်အကြောင်းမရှိဘူးပေါ့ဒါကကိုယ့်ဘယ်ယုံကြည်မှုကသူ့ရဲ့ personal matters ပေါ့နော်ဒါပေမဲ့အဲ့လိုမျိုးယုံကြည်နေလို့သူ့ကိုတိုက်တက်ခံတိုက်ရင်ကိုတက်ပြည့်ရမယ်လို့ကျွန်တော်ပြောနေရတာမဟုတ်ဘူးဒါပေမဲ့ကျွန်တော်တို့က critically assessment လုပ်ရမယ်ပေါ့ဆိုဒီလိုမျိုးအဝိဇ္ဇာနဲ့ပါဝါနဲ့သူ့နောက်ကွယ်မှာရှိတဲ့ဒီ NGO ဖွဲ့တွေထောက်ပံ့မှုတွေအင်းသူမှရှိရ maybe သူမှလည်း trauma ရှိရှင်ရှိမှာပေါ့လေဆိုတော့ဒီလိုငါမျိုးဖြစ်တဲ့အခါဒါမျိုးဖြစ်လာတာပေါ့ဒါကအနေရရှိတဲ့ segment တစ်ခုပဲဘာသာမဲ့အင်အားစုမှဖြစ်ဖြစ်တိုးတက်တဲ့အင်အားစုမှဖြစ်ဖြစ်လဝဲပဲဖြစ်ဖြစ်ဒါအဲ့လိုမျိုးအပေါ်ရန်အတိနဲ့ strong man arguments နဲ့ဆုံးဖြတ်တဲ့အဖွဲ့ရတာတော်တော်ရင်တော်တော်လေးကိုအနေရရှိတယ်တော်တော်လေးကို dangerous ဖြစ်တယ်လို့ပြောလို့ရတယ်ပြီးနံပါတ်2အဖွဲ့ကဒီခုနကကျွန်တော်ပြောတဲ့ဒီ interfaith movement တွေပေါ့ဒါကျွန်တော်အရင်ပွဲတွေတော့လည်းကျွန်တော်အရင်ဒီ episode တွေတော့လည်းကျွန်တော်ပြောပြပူပါတယ်ဒီဘာသာမဲ့ movement တွေဒီ sorry
ပါသာပေါင်းစုချစ်ချင်မူဖန်နေမှာဆိုတော့အဲ့လိုပဲကျွန်တော်တို့ဒီထားပါတော့အစ္စလမ်ကိုစားပြုတယ်လို့ပြောပြီးတော့ MD တွေကဒိုမိနိတ်ဖြစ်နေရမျိုးတွေပေါ့မဲဒီကျွန်တော်တို့တကယ်မွတ်စလင်အတိုင်းဝိုင်းမှာကျတော့ MD တွေကိုဒါမွတ်စလင်တို့တော့မတတ်မှတ်ဘူးအဲ့လိုမျိုးပြဿနာတွေရှိတယ်ဒီမှာပါကစ္စတန်တို့ကမှဆိုဒီသူတို့MD တွေကသူတို့မွတ်စလင်မာလို့ပြောလို့ရှိရင်ဒါထောင်ချမျိုးတွေတော့ရှိတယ်မြန်မာမှာဆိုလည်းသူတို့အင်အားစုအများဆုံးရှိဘယ်လောက်ရှိမှာလဲတောင်းကနေပေါ့အဲ့ဒါပေမဲ့ပါသာမင်း sorry ပါသာပေါင်းချစ်ချီပွဲဒီမှာတော့သူတို့ကတော်တော်လေးကိုတော်မနဲ့ဖြစ်တယ်လို့ပြောလို့ရတယ်။အားကြီးတယ်မှာပါတယ်ပေါ့။ရှေ့ဆောင်အဲဒီ Islam ကိုကုစားပြုနေတဲ့ဖွဲ့မှာသူတို့ကတော်တော်လေးပါတယ်။ဒါပေမဲ့တစ်ဖက်မှာတကယ်ဒီ genuine community ကိုကုစားပြုနေတဲ့အဖွဲ့ရှိတယ်ပေါ့။မထားပါတော့ဒီဘန်ဒီပေါ်ဘာသာမောင်းချစ်ကြီးပေါ်ဒီမှာလုံရည်တူတွေမဟုတ်ပဲねအဲ့လိုမျိုးတကယ် society ပေါ့ influence ဖြစ်တဲ့လူတွေတသက်ရှိတယ်ဒီတော့ mufti ali တို့ပါလို့ပုံကိုမျိုးတွေရှိမယ်ပြီးဒီအိန္ဒိယကနေပြီးတော့ဒီ hadith တွေ quran တွေဒီ fatwa တွေကိုတွားပြီးတော့လေ့လာတင်ကြားလာတဲ့အဖွဲ့ရှိတယ်အဲ့ဒီအဖွဲ့တွေရင်အားစုကတကယ်မြန်မာ sunni တိုင်းဝိုင်းမှာဆိုတော့တော်တော်လေးကိုကြီးတဲ့အားစုလို့ပြောလို့ရတယ်သူတို့ကသူတို့ပေါ်မှာအများကြီးလွန်မှုရပေါ့နော်သူတို့ဗီဒီယိုစီသူတို့ရဲ့ reach တွေသူတို့ရဲ့တပန်းတွေသူတို့ရဲ့ဒီ DO band အင်အားစုကဒါအင်အားတော်တော်ကြီးတဲ့တယ်မှာပါတယ်ဒီဟိုဆူဒီဆူဖီရောင်ရောင်အဖွဲ့ကြီးကဒါကျွန်တော်တို့မြန်မာမှာဆိုရင်ဒါဟိုပေးနေရတဲ့အဆင်းလောက်ပဲရှိရပေါ့တော်တော်များတော့ဘိုးတော့ကိုကိုတို့လိုမျိုးအဆင်းလောက်ပဲသွားကြတယ်ဟိုလိုမျိုးတကယ် mystical ကိုရောက်တဲ့အထိသွားကြတယ်လူကလက်တဆုပ်စားတော့မရှိပါဘူးတော်တော်များပါပါဤဆန်ဆန်ဤလောက်ချတာပေါ့နော်အဲ့လိုလူတွေကဒီဘာသာမောင်းချစ်ကြီးပွဲမှာ dominant ဖြစ်တာကဘာကိုပေးလဲဆိုတော့ force security ကိုတော့ပေးတယ်ပေါ့နော်တကယ်မရှိတဲ့လုံခြုံစိတ်ချမှုတခုကိုတော့ပေးတယ်ဘာလဲဆိုတော့ဒီ community ကဒီလိုမျိုး interface ဒီ mutual understanding ဖြစ်ဖို့ mutual respect ထားဖို့တော့ကိုwelcome ဖြစ်တယ်ဆိုတော့မျိုးသွားပြီးတော့ for security တော့ပေးတယ်။ဒါပေမဲ့တကယ်တမ်းမြေပြင်မှာရှိနေတဲ့ environment ကအဲ့လိုမဟုတ်နေဘူး။ကျွန်တော်တို့ဒီမြန်မာမှာဟိုဗမာဗုဒ္ဓဘာသာအင်အားစုမှာ969ရင်အင်အားများတယ်လို့ပဲဒီမွတ်စလင်အတိုင်းဝိုင်းမှာလည်းဒီ DO ဘန်သမားတွေအင်အားများတယ်။ဒါကလက်ခံကျင်တည်ဖြစ်စီလက်မခံကျင်ဖြစ်စီဖြစ်စီရှိနေတဲ့အရှိတရားအမှန်တရားတစ်ခုပဲ။တော်သူနိုင်ငံရေးရ NLD ကိုအားဖြင့်အားပေးမယ်။တော်တော်နိုင်ငံရေးရဟို community ကိုအပင်အပေးမယ်ဒါပေမဲ့သူတို့ရဲ့ preference သူတို့ရဲ့ဒီ solidarity ပေးနေတဲ့အင်အားစုတွေအရာဒီဘန်ဒီ969တွေဒါမျိုးတွေကိုပဲသူတို့ရဲ့တကယ် value တွေအကူစားပြုနေတာပေါ့ဆိုတော့ဒါဒီလိုမျိုးတကယ်အရှိတရားကိုကျွန်တော်တို့တီးဖို့လိုတယ်ပြီးလို့ရှိရင်ဒီအဲ့တော့ကျွန်တော်တို့ဒီလိုမျိုးဘာကြောင့်ဖြစ်တာလဲဆိုတော့ကျွန်တော်တို့ပြင်ပြီးတော့analysis လုပ်ဖို့လိုတယ်ဆိုတော့ကျွန်တော်ကပြဿနာကိုတွေ့နေပြီ။ဘာလဲဆိုတော့ကျွန်တော်ခုနပြောသလိုပဲတည်တည်ရှိရှာမလေ့လာဘူးတဲ့လူတွေရဲ့ပြဿနာအဲ့ဒါနံပါတ်1ပြဿနာအဲ့ဒါ strong man argument အင်အားစုဘုံကအပေါ်ရန်တော့ပဲတည်တဲ့ဘာမှမတည်နိုင်တော့ဘိန်လုံးအုပ်စုအဲ့ဒါပထမဆုံးအင်အားစုပေါ့ပြီးနံပါတ်2အင်အားစုကကျွန်တော်ဒီခုနကျွန်တော်ပြောတဲ့ဒီ force security ကို being စီတဲ့ဒီ liberal war order အုပ်စုပေါ့နော်ဒီliberate chain ပေါ့နော် liberate energy ကိုချင်းမိထားတဲ့အဖွဲ့ပေါ့ဆိုအဲ့အဲ့ဟာကိုကျွန်တော်တို့ဘယ်လိုဖြေရှာမလဲနှစ်ခုလုံးမှာရှိနေတဲ့ပြဿနာအပါလဲဆိုတစ်ခုပဲအဲ့အပါလဲဆိုမတိမှုပဲတကယ် society တကယ်ဘာသာရေး essence ကိုမတိဘူးသူတို့တွေသူတို့တိတဲ့ဟာကသူတို့ version ကိုသူတို့တိတယ်သူတို့ရဲ့ကိုယ်ပိုင် personalized version ဆိုလိုတာကဒါ MD ဆိုလဲဒါသူတို့ MD Islam နဲ့တကယ်ပူရင်ဒီ selef ပေါ့နော်ဒါတော့ဒီဟာဒီ how ပြီးကျွန်တော် podcast ဆုံးနားထောင်နေတယ်မှာဒါမဲ့ moderate ဖြစ်တဲ့ muslim တွေလည်းပါကောင်းပါလိမ့်မယ်ဒါမဲ့ကျွန်တော် personally တူတဲ့အမြင်ကတော့တကယ်စစ်မှန်တဲ့ islam ဆိုတာ selfie ပဲရှိမယ်ဆရာကျွန်တော်ဒီလိုပဲခံယူတယ်ဆိုတော့ဒါက selfie ဆိုတာကျွန်တော်ဂိုင်းကနာအနေနဲ့ကျွန်တော်ပြောချင်တာမဟုတ်ပဲနဲ့ Quran နဲ့ hadith ကျွန်တော်ဆိုလိုတာတော့ sunnah ပေါ့နော်ဒါကိုပဲကိုရန်နဲ့ဆွန်နာကိုပဲလက်ခံတဲ့ဂိုင်းကိုကျွန်တော်ဆော်ဖီလို့ဆိုလို့ရှင်တာ။ဘုလိုမျိုးဂိုင်းကနာဆော်ဖီကိုကျွန်တော်ပြောချင်တာတော့မဟုတ်။ဆိုလို့ရှင်တာအီမန်ကြီးဒီပါပြောမနေဘူးတကယ်ပါ။ဒီဆွန်ဒီကိုရန်နဲ့ဆွန်နာမှာပါလို့ရှင်တာမှန်ရမယ်ပေါ့။ဒ
ဒါမျိုးကိုကျွန်တော် selfie လို့ဆိုလို့ခြင်းတာဂိုင်ကနာ selfie ကတော့သူ့ကိစ္စနဲ့သူ့ပေါ့အဲ့ဒီ definition ပေါ့နော်ကျွန်တော်အခုပြောလိုက်တဲ့ selfie definition ကဒါဟိုလက်ခံခြင်းမလဲလက်ခံမယ်ဒါမဲ့တကယ်ကဘာမှရှိတဲ့တကယ် scholastic ဒီ islamic scholars တော်တော်များများ scholastic ဖြစ်တဲ့ islamic scholars တော်တော်များများဒီအတိုင်းပဲခံယူထားတယ်ပေါ့အဲ့ဒါကြောင့်ပဲကျွန်တော်တို့ဒီစကန်နိုက်တို့ပလာဖီလစ်တို့อ่ะသူတို့သူတို့ဟိုဆလက်တီလို့ပဲပြောတာဗောနော်ဆလဖီလို့မပြောဆလက်တီလို့ပြောတာအဲ့လိုမျိုးဗောဆိုလို့ကျွန်တော်အဲ့ဆလက်ကိုပြောချင်တာပါဆိုထားပါတော့အဲ့တော့ဟိုရှီယာဖြစ်ရင်ဖြစ်မယ်ဆွန်နီဖြစ်ရင်ဖြစ်မယ်ဒီယိုဘန်ဖြစ်ရင်ဖြစ်မယ်ဒါမှမဟုတ်လဲဒီဆူဖီဂိုင်းဗောနော်လူမြန်မာမှာရှိတဲ့ဆူဖီဖွဲ့ရှင်ရှိဒါthrough a personalized fashion ပေါ့နော် personalized islam ပေါ့ဒီဝီယာသူတို့မှာ personalized တရားဝါဒ fashion ရှိတယ်လို့ပဲသူတို့မှာလည်းသူတို့ personalized fashion ကြီးရှိတယ်ဟိုမြောင်းပြည်မြင်းကြီးဆရာတို့မှာသူတို့မှာသူတို့ personalized buddhism ကြီးရှိတယ်လို့မျိုးပဲဒီသူတို့မှာလည်းသူတို့ personalized islam ယူထားရှိတယ်အဲ့ဒီဟာကိုကျွန်တော်ကနားလည်ဖို့လိုတယ်အဲ့ဒီဟာကိုနားလည်တော့မှဒါ යි ပြဿနာကိုကျွန်တော်ဖြေရှင်းလို့ရမယ်ဆိုတော့ဒီကိုရှောက်ကဘာဘာသာ movement မှာဆိုရင်သူတို့ရဲ့အကြောက်တရားပါလေ။သူက Afghan, Pakistan, Kashmir, society တွေကဟိုးရင်တော့ဒါ Hindu တွေ၊ဗုဒ္ဓဘာသာတွေကြီးစုတယ်။ဗုဒ္ဓဘာသာတွေ organically ရှိနေတဲ့ဒေသတွေပေါ့။နောက်ပိုင်းဒီ Islamic colonialism အရာဒီ Malaysia, Indo, Afghan, Kashmir, Pakistan, Bangladesh ဒီဒေသတွေကလည်း Islam နိုင်ငံတွေဖြစ်ကုန်တယ်ပေါ့။သူတို့သူတို့အဲ့တော့သူတို့ fear ကပါလဲဆိုတော့သူတို့ဒီမြန်မာနိုင်ငံသူတို့ရဲ့သူတို့ယုံကြည်ထားတဲ့ဗုဒ္ဓဘာသာပမာနိုင်ငံဆိုရဲဘုရားစုနိုင်ငံတို့ကြီးမှာသူဗုဒ္ဓဘာသာနိုင်ငံတို့အစားတခြားဘာသာတခုဝင်လာမှာသူတို့တိမတက်ကြောက် so အဲ့ကျွန်တော်က it is a genuine fear ပဲနော်အဲ့အရာမားနေတဲ့ဟို fear တခုတော့မဟုတ်ဒါသူတို့ဟိုဒါရေဘူးရအဖြစ်ပြောနေတာဟိုပါလေဒီ TVB debate အစီအစဉ်ကပိုးတော့ပြောသလိုပေါ့အဲ့ဒီရောက်သူလည်း progressive ပါပဲဒါပေမဲ့သူပြောသလိုပေါ့သူလည်းသူ့ဘာသာဖိနှိခံမှာသူမကြိုက်ဘူးဆိုတာပဲပေါ့ဒါသူတို့မှာရှိတဲ့ rights ပဲပေါ့နော်သူတို့ဘာသာဖိနှိခံမှာသူတို့မကြိုက်ဘူး that's true ပေါ့ပြောဟို historical context အရာလည်းဒီ islamic colonial လို့ဆိုင်ရတကယ်ရှိတာဒါပေမဲ့ပြဿနာကပါတယ်သူတို့ကပြဿနာအစ်စ်ကိုတော့သူတို့မြင်တယ်ဒါပေမဲ့သူတို့ပေးတဲ့ solution ကမားနေတယ်ပေါ့သူတို့ပေးတဲ့ solution ကကျွန်တော်တကယ် pragmatic ဖြစ်ရမယ့်အစားဒီမှာရှိနေတဲ့သူတို့ကိုသူတို့ strong hold ဖြစ်အောင်လုပ်ရမယ်အစားသူတို့ကရန်သူတခုဖန်တီးလိုက်တယ်တကယ်တော့ရန်သူဖန်တီးစရာမလိုပဲနဲ့လုံလို့ရနေတယ်အများကြီးရှိတယ်ပေါ့တခုတစ်ယောက်နဲ့တစ်ယောက်ပူနာလဲအောင်တံမူးထားတတ်အောင်ကျွန်တော်တို့စ조사လို့ရတယ်အဲ့ဒီအစားသူတို့မုံတီးအောင်လုပ်လိုက်တယ်ပြီးတော့နောက်ထပ် fear တစ်ခုကသူတို့ဘာသာဝင်တွေကိုတစ်ခါကယူနေဘာသာပြောင်းစီတာအဲ့ဒါရဲ့ solution ကလည်းရှင်းတယ်လေဟိုဒီလိုမျိုးဘာသာမတူတဲ့လူတွေနဲ့ယူလို့ဆိုပြီးအမွေဖြတ်တာတွေပဲမလုပ်နဲ့ပေါ့ဆိုတော့အမွေဖြတ်လိုက်တဲ့အတွက်ကြောင့်တစ်ဖက်အတိုင်းအဝိုင်းက dominant ဖြစ်သွားတယ်အဲဒီအတွက်ကြောင့်ဘာသာအတင်းပြောင်းလာခံရတယ်ဒီနေရာမှာဒီဟိုဘာသာမောင်းရှိကြီးအဖွဲ့အားလူတွေရတယ်ဒါမျိုးမရှိပါဘူးလို့ပြောကြတယ်ပေါ့မဖျားပုံကိုနင်းနိုင်တာလို့ကတော့မရှိပါဘူးလို့ပြောကြတယ်တွင်းနှော့တရားအနေနဲ့တော့ကျွန်တော် confirm လုပ်နိုင်တာဒါရက်တကယ်ရှိရလို့ကျွန်တော်အမှားခံနိုင်တယ်ဒီ NGOs ဘုံကြီးတွေအနေနဲ့ဒါကိုလက်မခံနိုင်ဘူးဆိုလို့ရှင်ဆွေးနွေးခြင်းဆွေးနွေးလို့ရတယ်ပေါ့ကျွန်တော်ရှိကို approach လုပ်လို့ရတယ်ကျွန်တော်တွင်းတော့တရားအနေနဲ့ဒါကတော့တကယ်ရှိတရားဆိုတော့ကျွန်တော်တက်တည်လုပ်ပြီးလို့ရတယ်ဒါမင်းဒီ high solution ရတယ်ကျွန်တော်ခုနပြောသလိုပဲဒီအတိုင်းအဝိုင်းကိုမုန်းစရာမလိုပဲနဲ့လုပ်လို့ရတဲ့ solution တွေအများကြီးရှိလူဆိုတော့ရှင်းတယ်လေတို့မှာတို့အတ္တရှိတယ်ဒီအတ္တရအောင်အတ္တကြောင့်တို့ဘာသာပိုကောင်းတယ်အလုံးနိုင်ငံပိုကောင်းတယ်ဆိုရင်အတ္တလူတွေမှာရှိရဗျပစ္စည်းလေးတစ်ခုရရင်တော့ငါပစ္စည်းပိုကောင်းတယ်ဆိုတာမျိုးအဲ့လိုမျိုးကတော့အကုန်လုံးမှာချိန်ကြရမှာပြည့်မှာသာသမီရင်းရှင်ရင်တော့ငါသာသမီကပိုလိမ့်ပါတယ်ပိုစားတော့တယ်ဆိုတာမျိုးလိုချင်ကြအဲ့လိုပဲဘာသာတရားရင်းရှင်ရင်တော့ငါဘာသာတရားပိုကောင်းတယ်ဆိုတာမျိုးလိုချင်ကြတာလူအတ္တပဲဒါဟိုမွတ်စလင်တွေမှာပဲရှိရဲ့အတ္တမဟုတ်ဘူးဒါခရစ်ယာန်တွေမှာလည်းရှိတယ်ဗုဒ္ဓဘာသာတွေမှာလည်းရှိတယ်အဲဘာသာမင်းတွေမှာလည်းရှိမှာပဲဆိုတော့ဒီဟာကိုကျွန်တော်တို့ကဘယ်လိုဖန်တော်လုပ်မလဲပေါ့ကျွန်တော်ခုနပြောသလိုပဲဒီလိုမျိုးဘာသာမတူတဲ့လူကိုယူလို့ဆိုပြီးတော့အမွေပြတ်ဆွန့်လို့တာမျိုးလုပ်မယ်အစားကိုသားသမီးယောက်ျားလေးဖြစ်ဖြစ်မိန်းကလေးဖြစ်ဖြစ်တခြားသ
တခြားသောလိင်မျိုးစားဖြစ်ဖြစ်ဒီလူတွေကိုတိုင်းဝိုင်းလိုက်ကြီးစွန့်ဖယ်လိုက်တာမျိုးဖြစ်လို့မယ်အစားသူတို့ကိုဆက်လက်ပြီးတော့အားပေးရည်တည်လို့ရှိရင်အတိုင်းဝိုင်းနှစ်ခုအင်အားမျှနေတဲ့အတွက်ကြောင့်တစ်ဖက်ကဒေါ်မနိတ်လို့ဖို့မလွယ်တော့ဘူးဆိုတော့မြန်မာတိုင်းဝိုင်းမှာကြီးပြဿနာပေါ့ဒီရှားဘာသာဝင်တွေခရီးယန်တို့မွတ်စလင်တို့နဲ့ယူတဲ့အခါသူတို့ကအမွေဖြတ်တာမျိုးလို့အဆက်အသွယ်ဖြတ်လိုက်တာမျိုးလို့လုပ်တယ်အဲ့တော့တစ်ဖက်ကအဆက်အသွယ်ဖြတ်ခံရတဲ့လူကဒီဖက်အတိုင်းဝိုင်းရဲ့အောက်ကိုခေါင်းရှူပြီးဝင်ရတော့တာပဲအဲ့ဒီအချိန်မှာပဲတစ်ဖက်ကဘာသာအတင်းတွတ်တွင်းတာတို့ဘာလို့လုပ်ကြတာအဲ့တော့ကိုကသာငကိုရီကကိုသားသမီးကိုသူ့ရဲ့ decision ကိုလေးစားမယ်သူ့ရဲ့ decision ကိုအတိအမှတ်ပြုမယ်သူ့ဘက်ကနေပြီးတော့မမမမရက်တီပေးမယ်ဆိုလို့ရှိရင်ဒီလိုမျိုးဘာသာအတင်းတွတ်တွင်းနေဆိုတာမျိုးဖြစ်နိုင်ကြအကြောင်းမရှိဘူးတစ်ဖက်ကအဲ့လိုလုံနေတော့မှကိုဘက်ကိုတော့ရောက်ရောက်လာနိုင်သေးတယ်ဆိုတော့ဒါဆိုလိုတာနှစ်ဖက်လုံးကိုဆိုလိုတာပေါ့နော်နှစ်ဖက်လုံးကအဲ့လိုမျိုးကိစ္စကိုအတိအမှတ်ပြုရမယ်ဒါသူတို့ဒီချင်းချင်းမြတ်တာကိုတိမှပြရမယ်တံပိုးထားရမယ်သူတို့ဆုံးဖြတ်ချက်ကိုတိမှပြရမယ်တံပိုးထားရမယ်ဆိုဒီလိုလုံးလိုက်ရုံနဲ့ဒီအဖြစ်သနာဖြစ်ရှင်းလို့ရတယ်တလင်းတမြားတွေပါတွေကဘယ်လောက်ကြီးအရေးကြီးရောလူတွေစနစ်တော့မဟုတ်ဒါပေမဲ့အဲ့လိုမလုပ်ခဲ့တဲ့အတွက်ကြောင့်ဒီတလင်းတမြားဥပဒေဆိုတာမျိုးတွေကလူလာတယ်ပေါ့ရှိလာရတယ်သူတို့တောင်းဆိုလာကြတယ်ဆိုဒီ element စီပေါ့ဆိုလိုတာကဒီကိုချောက်ကိုမဘာသာရင်အားစုရဲ့ပြဿနာလို့ပြောသူတို့ကပြဿနာအစ်စ်ကိုတွေ့တယ်ဒါပေမဲ့သူတို့ solution က pragmatic မဖြစ်ဘူး problematic ဖြစ်တယ်အဲ့ဒီပြဿနာတစ်ဖက်မှာလည်းဒီ motion တောင်းမှာလည်းအဲ့ဒီလိုမျိုးပဲအဲ့တော့ဒီဟာတွေကိုဖြည့်ရှင်းတဲ့အခါကျွန်တော်တို့ကတကယ်တိဖို့လိုတယ်တကယ်လေးလာဖို့လိုတယ်အဲ့လိုလေးလာဖို့ရဲ့အခါကျွန်တော်က pragmatic ဖြစ်တဲ့ solution တွေကိုပေးနိုင်တယ်ထုတ်နိုင်တယ်အဓိကဒီ podcast ရဲ့ essence ကတော့ကျွန်တော်ပြောချင်တာအဲ့ဒါပဲပေါ့နော်ဒီပထမအမျိုးအစားဒုတိယအမျိုးအစားအဲ့နှစ်ခုလုံးဟာလုံလောက်တဲ့အချက်အလက်လုံလောက်တဲ့လေးလာစီပုံမှုလုံလောက်တဲ့ဘဟုထုတာမရှိဘူးဒါအစုံရောက်အဖွဲ့မှာပဲဖြစ်ဖြစ်တစ်ဖက်ကအင်အားစုပါသားမဲအင်အားစုမှာပဲဖြစ်ဖြစ်ဒါကိုချောက်ကိုသမားကြီးလည်းအလားတူပဲတခြားဘာသာနဲ့ပတ်သက်ပြီးသူတို့တလုံးတကမ်းမှမသိဘူးသူတို့သိတာအပေါ်ရန်သိတာဥပမာဆိုရင်ဒါကိုချောက်ကိုကြီးတီးတဲ့ Islam version ဆိုတာကဒီ Al-Qaeda တို့ Boko Haram တို့ ISIS တို့ရဲ့ version လောက်ကိုသူတို့က Islam version အစ်စ်လို့ခံယူလိုက်တယ်တခြား version တွေအဒီမှာမပြည့်တော့ဘူးprogressive ဖြစ်တဲ့ movement တွေအများကြီးရှိတယ်ဗျာ။တအမဒီတွေရှိတယ်။ပြီးရင် sufi တွေရှိတယ်။ဒါတွေက progressive ဖြစ်တဲ့ element တွေလေ။တပေါင်းတင်းဆက်ဆံလို့ရတဲ့ element တွေ။ဒီပြင်မှာအဲ့နောက်ထဲမှာပို့ပြီးတော့ progressive ဖြစ်တဲ့ movement တွေအများကြီးရှိတာ။ဆိုဒါတွေကိုတို့မသိတော့ဘူး။မမြင်တော့ဘူးねတို့အမြင်မှာဒီ society တစ်ခုလုံးကို monolithic လို့ကျွန်တော်တို့အလွယ်ခေါ်လို့ရမှထင်တယ်။ဆိုလိုတာကတစ်ခုတည်းအနေနဲ့တို့ကခံယူလိုက်တယ်။ဒီတိုင်းဝိုင်းတစ်ခုလုံးကတတန်လဲထွက်มาဆိုရဟာမျိုးခိုင်းလိုက်တယ်ဒါပေမဲ့ society တစ်ခုလုံးကအဲ့လောက်ထိ uniform ဖြစ်မနေဘူး monolithic ဖြစ်မနေဘူးဒါ669မမသားတွေရဲ့ပြဿနာတစ်ဖက်မှာလည်းဒီဇွတ်ငြိမ်းချမ်းခြင်းနဲ့ NGO အင်အားစုတွေသူတို့ကလည်းအဲ့လိုပဲဒီသူတို့ကကျတော့ဒီ progressive ဖြစ်တဲ့အင်အားစုတွေဒီ MD တို့ Sufi တို့လို့အင်အားစုတွေကိုပဲတကယ် dominant ဖြစ်တဲ့ society မှာ dominant ဖြစ်တဲ့ gain တွေဆိုမျိုးခံယူလိုက်ပြီးတော့ဘာသာပေါင်းစုံချစ်ကြည်ပွဲတွေလုပ်တယ်ဒီလိုမျိုးတစ်ဖက်နဲ့တစ်ဖက် respect တွေပေးတယ်အဲ့ဒီမှာမှဟိုဗမာနိုင်ငံဖြစ်နေတယ်ပိုလန်ဘာသာနိုင်ငံဖြစ်နေတဲ့အတွက်ကြောင့်ပိုလန်ဘာသာဘုံကြီးတွေကပို့ပြီးတော့ humble ဖြစ်တယ်အောက်ကျကြတယ်အဲ့ဒီတော့ဘာဖြစ်သွားလဲဆိုတော့တကယ် society မှာရှိနေတဲ့အရှိတရားတွေကိုသူတို့မသိတော့အဲ့ဒီပြဿနာတက်တယ်ဆိုတော့နှစ်ဖက်လုံးကအစွန်တစ်ဖက်စီမှာရှိနေတယ်သူတို့ရဲ့တရက်တွေ view စီကိုခံလာပြီးတော့နှစ်ဖက်မျှပြီးတော့မလေးလာကြအောင်အဲ့တော့ဖက်ဘာသာမေးမှာဆိုလည်းအဲ့လိုပဲကျွန်တော်ခုနပြောတဲ့ဥပမာလိုမျိုးပဲကိုဘာသာနဲ့ကိုတေချာမချွန်းကျင်တခြားဘာသာနဲ့ကိုတေချာမသိတဲ့အခါဘာသာမေးလို့ကိုကိုခံယူရဲပြီးရင်ကိုဘာသာပြောင်းလိုက်ဒီဘာသာပြောင်းလိုက်ကိုဘာသာမြင့်မြတ်တယ်ထင်လိုက်ဒီဘာသာမြင့်မြတ်တယ်ထင်လိုက်တကယ် argumentative ဖြစ်တဲ့တကယ်ဟို rational ဖြစ်တဲ့insights ဒီမရှိတော့
အဲ့ဒီအခါမှာအဲ့လိုမျိုးကိုမတိစိတ်ကကိုမတိမှုကိုရဲ့အဝိဇ္ဇာကိုရဲ့အဖြစ်မရှိမှုကတကယ် legit ဖြစ်တဲ့ organic movement တွေပေါ့ organic progressive movement တွေကိုပြန်ပြီးတော့ harmful ဖြစ်သွားတယ်ဆိုတော့အားဟိုဥပမာကပမာတိတာလဲဆိုလို့ရှိရင်ဟိုကျွန်တော်တို့ဒီဘာသာမဲ့အဖွဲ့အစည်းဝင်အားစုတွေမှာဆိုရင်ကျွန်တော်တို့ဘာသာမဲ့မြန်မာလူငယ်များတို့ WMA မိတို့မှာဟိုးယနေ့ရရှိရတယ်ဆိုတည်လိမ့်မယ်ဒီတဲမှာဤជីတက်ဆိုရဲကလားတွေရှိတယ်အဲ့ဘဲဆိုလို့ရှိရင်တူတူလဝဲသမားလူလူမော်ဝါရသမားလူလူအနာကစ်လူလူဘာသာမဲ့လူလူ ਨੇ ကျွန်တော်တို့သူ့မော်ဒရေတာတစ်ခါပေးဘူးသေးဒါပေမဲ့သူတို့ရဲ့ပြဿနာကပါလေဒီဘဲညာပြီးတာလီဘန်တို့ဘာလို့တော့အားပေးတဲ့အဖွဲ့တွေအားပေးတဲ့ကောင်းတယ်ဆိုတော့ဘာသာမဲ့လို့သူတို့ကသူတို့ခံယူပြီးတာလီမန်ကိုအပိရဲဆိုတာကြီးကတော့တော်တော်ကြီးကိုဟိုစောက်ပေါ်ဖြစ်သွားတာပေါ့နော်အဲ့လိုဟာမျိုးတွေပေါ့ဆိုတော့ဒါမျိုးတွေကဟိုအရှိတရားတွေရှိနေတယ်ပေါ့နော်အဲ့လိုမျိုးလူတွေကဘာကြောင့်ဖြစ်တာလဲသူတို့ရဲ့မလေးလာမှုမစည်းပူးမှုပကူတုဏနယ်ပါမှုညာရင်ကတော့နေချင်မှနေမမြင်ချင်မြင်ပါလားမပြောတော့မညာရင်နေညာဖြစ်နေတာပြောလို့ပေါ့နော်ဆိုအဲ့လိုမျိုးအခြေအနေတွေဖြစ်လာတယ်ပေါ့ဆိုတော့ဒါမျိုးတွေကိုကျွန်တော်တို့ကပြဿနာတွေကို address လုပ်နိုင်မှာပဲတကယ် genuine ဖြစ်တဲ့ဟို ideologically ဒီပြဿနာဒီအဆုံးရမှုတွေကိုမြေလှန်နိုင်တဲ့တကယ် secular ဖြစ်တဲ့တကယ် multicultural နိုင်ငံတစ်ခုကိုကျွန်တော်တို့ရောက်နိုင်မယ်လို့ကျွန်တော်တို့မြင်တယ်